มิงลาบาสิพยาธิคินีนิสิเฉยอยู่จริงเพียงไสวิญญ์กูคงอาภิเศษต่อวิญญ์หาราสีเสมาจุสุบาเรสิสัปเดมาลาสกุเยนีไสฉันตามุเบมาสิตะเลสุเรกังเซนเนนุกบัตโตกูตุตกะสินชินจาบาสุลูรีหาเปาะชวยมุรีกูชาพวยเยนเนอะเป็ดตวยจุลุมิจาบาเรดาใบแม้แลอะเป็ดแท้มานิมมอลีลี ปุบันโตการุยยอกลีลีเบဖြစ်တယ်စိတ်ချမ်းသာမှုနဲ့လဲဝေးလီလီပဲဖြစ်ခဲ့ရပါတယ်စိတ်ချမ်းသာမှုရှာဖွေနေရကနေပြီးတော့ဖះမဲ့ဝါဒီဖြစ်လာတယ်ဗောလ်တီးယားကတော့ငါမမွေးဖွားခဲ့ရင်ပူကောင်းမှာပဲဆိုပြီးတော့မချက်ချပြီးတော့သူ့ရဲ့ဘဝကိုနှိမ့်ကုန်းချုပ်သွားခဲ့ပါတယ်လောကပျော်ရွှင်မှုတွေနဲ့စိတ်ချမ်းသာမှုတွေကိုရှာဖွေတယ် Lord Byron ကတော့ငါဘဝဟာပိုးကောင်းတွေလောက်ကောင်းတွေဝမ်းနည်းမှုတွေနဲ့ပြည့်နေနေတယ်ဆိုပြီးတော့မြေတမ်းပြီးတော့ဝန်ခံခဲ့ပါတယ်အဲ့ဒီလိုပဲငွေကြေးတွေနဲ့စိတ်ချမ်းသာမှုကိုရှာဖွေနေတဲ့ จอจ้ามุรุยเนี่ยสิทธิ์ชั้นตามุโกชาพွေနေတဲ့ลอร์ดบีคอนส์ฟิลด์ก็เลยလူငယ်ဘဝမှာအမားများစွာနဲ့ဖခင်တယောက်ဖြစ်တော့လေအခက်အခဲများစွာနဲ့အသက်ကြီးလာတော့လေနှောင်တများစွာနဲ့ပြည့်နေနေတယ်လို့မှတ်ချက်ပြုခဲ့ပါတယ်စစ်မှန်တဲ့စိတ်ချမ်းသာမှုဟာယေရှုမှာပဲရှိတဲ့အတွေ့အကြုံမလို့ဖိလိပ္ပိခန်းကြီး၄အငယ်၄မှာ ပြာသခင်၌အစဉ်ဝမ်းမြောက်ခြင်းရှိကြလော့ဆိုပြီးတော့အမိန့်ပေးထားခြင်းပဲဖြစ်ပါတယ်အမိန့်ဖြစ်တဲ့အတွက်ကြောင့်မလို့ခရိယံမှန်လို့ရှိရင်မဖြစ်မနေလိုက်နာရမယ့်အချက်ပဲဖြစ်ပါတယ်အမိန့်ဖြစ်တဲ့အတွက်အစဉ်မပြတ်မဝမ်းမြောက်တတ်ဘူးဆိုလို့ရှိရင်တော့အပြစ်ဖြစ်သွားပါတယ်အမေရိကန်လူမဲတွေရဲ့အလွန်ထင်ရှားတဲ့ဂုဏ်တော်ချီးမွမ်းခြင်းတခြင်းတွေဟာသူတို့အခက်အခဲကြုံတဲ့အချိန်
chariot coming for to carry me home so the chin ne gung yu wan myaw pi lo ti so nai ja ba de be a chin ni ma be phi phi yesu nai sait chan da mu shi ja ba de yong ji tu rai ha wit nyin su jesu ko to khu tet ma ne ya shi ja bi me le su jesu a long ya shi de tu so pi lo ma shi de atwa ja ma lo ti su jesu rui ko ro nga ma ya bu so pi lo sin chi tat ja ba de ဥပမာအဖြင့်တရားဟောခြင်းနေစာတင်ခြင်းတွေလို့ပေါ့ဒီအကြောင်းအရာတွေကိုတစ်ကောခန်းကြီးဆက်နေငယ်ခွန်ကနေဆက်တက်မှာဖော်ပြထားပါတယ်ဒါပေမဲ့လည်းဝမ်းမြောက်ခြင်းကြတော့ဝိညာဉ်စုဂျေစုမဟုတ်ဘဲနဲ့ဝိညာဉ်အသီးဖြစ်တဲ့အတွက်ကြောင့်မလို့ယုံကြည်သူတိုင်းမဖြစ်မနေသီးဖို့လိုအပ်တဲ့အကြောင်းကိုဂလာတိခန်းကြီးက အငယ်နှစ်ဆယ်တုံးမှာဖော်ပြထားတဲ့အကြောင်းတွေကိုအတူတကွာဆင်ခြင်ဖို့ပဲဖြစ်ပါတယ်။ကျမ်းစာဆင်ခြင်ခဲ့သူအားလုံးပေါ်ဘုရားသခင်အသက်တပံကောင်းကြီးပေးပါစေ။အာမင်။ဤအစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါယံမေတ္တာဖြင့်နှိုးဆော်အပ်ပါသည်။